ပုဒ်ဝင်းတွေကဂျပန်ကသူတို့ရဲ့ကမ္ဘာဖလားအဖွင့်ပွဲစဉ်မှာဂျာမနီကို2-2အနိုင်ရပြီးနောက်အန်အားသင့်စရာကောင်းလာအောင်ပြန်လဲအနိုင်ရပြီးနောက်တိုကျိုမှာဘောလုံးပရိသတ်တွေအောင်ပွဲခံနေစဉ်တာကာနိုဘူးအီချီမူရာကတီဗီဂျီအော်ဟစ်နေခဲ့တယ်လို့ပြောပါရယ်ကျွန်တော်တကယ်ကိုသဘောကျလေးစားမိခဲ့ပါရယ်အန်လဲအန်အော်သွားတယ်လို့အသက် 28ရွယ်ဘောလုံးပရိသတ်နိုဖိုမီကိုမီယာကပြောပါရယ်တာကာနိုဘူးအီချီမူရာကကျွန်တော်အရင်စိတ်လှုပ်ရှားမိပါရယ်ဂျာမနီဘက်ကပနတီကန်အပြီးမှာအရာအလုံးပြီးသွားတယ်လို့ထင်ခဲ့ပေမဲ့မထင်မှာပဲကျွန်တော်တို့သူတို့ကိုတည်ရေးကြပြီးနောက်တော့ကျွန်တော်တို့ရဲ့ကန်ကြမ္မာကိုပြောင်းပြန်လန်နိုင်ခဲ့တယ်တကယ်ကိုအံ့ဩမိပါရယ်ကျွန်တော်တီဗီဂျီရင်အော်ဟစ်အားပေးနေခဲ့တယ်လို့ပြောပါရယ်ပရမဆုံးအနေနဲ့
Sine, Costa Rica de Mahobe, Spango, Anaya, Japanga, Jongjimu, Poshi Lame, Japan Bolo, Anagadre, a pute the walls on air, a jote yamuri, pisse mabalo, Bolo, Wadanashe, Nofumi, Komiya gap, Yaware, Asagrega, Japanga, Tamiligo, Shomelu, General Tingeraba, Dajam, Nine Bueyalu, a jango, Piovare, Nabuetre, a council piao, Lose Chene, Maniga, a jampio gabi, come out, apio nangerelo, at the Kunasaye, Bolo, Wadanashe, Miso Maraga, Yaware, at the Nasatanishire, Koki, Mori, Sumiga, Japan will pian way and not a single desejimi through a swango juzabi and Iase Chimarelo, Piovare. Japan atinha, Osu Ima, Tabuena, Tonya Mane, Spain atin out Dudia Niama, Shatibi, through a Dudia Pues and Pier, Noe Malan Nasa Conea, Tanangan Rinima, Costa Rica Dine, Kazayama, Piabare.